ကောင်းကင်ကိုမြင်မောရဲ့ဖေဖေကယူနာတရားကိုစားငတ်နေကိုရမယ်နေတဲ့ဘဝခီးလန်းကြမ်းတဲ့အဖေရဲ့ကိုလုံးချင်မိတယ်ဖေအတေးကိုပြန်တွေ့ဖေရဲ့ဆုံးမတဲ့ကိုပြန်ချရနာမမရှိနေလေဖေရဲ့ချစ်မြတ်တာပြောင်းလဲမသွားဘူးသမီးတို့ယုံကြည်တယ်